ရန်ကုန်တိုင်းတွန်တင်းမြို့ဥပိုလ်ရပ်ကမှာရှိတဲ့အိုးလုပ်ကင်သူတွေဟာအရင်ကမီယိုဖလာဆင်အိုးလုပ်ငန်းနဲ့တာယူဦးတွေလုပ်ကင်ရကနေအခုနောက်ပိုင်းရောင်းအားကျဆင်းလာတဲ့အတွက်ရေစစ်အိုးတွေကိုပြောင်းလဲလုပ်ကင်လာကြပါတယ်။ RFA သတင်းတောက်ကိုကျော်လင်ဦးကတင်ပြထားပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးတွန်တင်းမြို့ဥပိုလ်ရပ်ကဟာဆင်အိုးလုပ်ငန်းကိုအဓိကလုပ်ကင်ကြပြီးတွန်တင်းဆင်အိုးဆိုပြီးတစ်ချိန်ကနိုင်ငံကြီးခဲ့တဲ့မြို့ဖြစ်ပါတယ်။အရင်ကအရာဝတီတိုင်းဒေသကြီးနဲ့နီးကပ်တာကြောင့်ရေလုံသားတွေဟာဆင်အိုးတွေမြေအိုးတွေကိုအသားငါးတွေထည့်သွင်းဖို့ဝယ်ယူကြတဲ့အတွက်တွန်တင်းဆင်အိုးဟာလူသုံးများတာဖြစ်ပါတယ်။အခုခေတ်ပလတ်စတစ်ပုံးတွေအသုံးများအဝေးများတာကြောင့်ဆင်အိုးသုံးသူတွေနည်းလာပါတယ်။လက်ကဆိုဆင်လေဘူးဆင်အိုးလေ။ဘိုးလုံးကလို့လား။ခုအရင်သွားကြောင်းပါလေမရှိတော့ဘူး။လောက်ကြတော့ဈေးစကားကြီးလို့။တော့ချောအောင်နဲ့သွားဝယ်ရတာဝေးအဲ့ကြောင့်ရှမ်းပြည်ရဲ့သွားပေါ်ရအဲ့ကြောင့်ဒီဥစ္စာရဲ့ပတ်တော့ပါအခုနောက်ပိုင်းနိုင်ငံတကာ NGO တွေကမှာယူမှုတွေကြောင့်ရေစိုးလုပ်ငန်းကိုပြောင်းလဲလုပ်ကင်သူတွေလည်းရှိလာပါတယ်ရေစိုးဆိုတာရေမတက်တဲ့ရေတွေကိုထက်စစ်ပြီးနိုင်ရည်နိုင်ငံကြရင်တောက်သုံးလို့ရတဲ့အချိန်ရည်ထိရအောင်စစ်ပေးတာဖြစ်ပြီးပိုးသက်နိုင်တဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေကိုယ်တိုင်လက်ခံသုံးပြုနေတဲ့အိုးလည်းဖြစ်ပါတယ်ရေစိအိုးကိုအနုပါတဲ့ပလတ်စတစ်အပုံးဖြူတဲ့ထည့်ကအပေါ်ကနေရေထည့်ပြီးအစစ်ခံပြီးတောက်ရည်တန့်အဖြစ်တောက်သုံးနိုင်ပါတယ်။ဒီရေစိအိုးတစုံဟာကျက်12,000ခန့်ဈေးရှိပြီးနိုင်ငံတကာကူညီပေးတဲ့ UNICEF စတဲ့အဖွဲ့တွေကတဘာဝဘေးအန္တရာယ်ကျရောက်တဲ့နေရာတွေဖြစ်တဲ့ ARD တိုင်း၊ရခိုင်၊ကချင်ပြည်နယ်နဲ့ရေရှားပါတဲ့မန်ခွေးတိုင်းဒေသတွေကိုလှူဒန်းဖို့အော်ဒါမှာယူတယ်လို့သိရပါတယ်။သူကရေတန့်ဆင်မှုရှိတယ်။နောက်ပြီးတော့ဒီ WHO ကနေပြီးတော့ UNICEF ကနေပြီးတော့ပိုးမွားကာကွယ်ဆေးရည်ပေါ့အဲ့ဒါကတော့သူတို့ဟိုတုန်းက collateral ဆေးပါငွေ drop ပေါ့အခုနောက်ပိုင်းကျတော့ကျွန်တော်တို့ဘာကိုသုံးနေရလဲဆိုတော့ငွေ drop ပေါ့မှာပဲငွေ nitrate ခေါ်တဲ့ AgNO3 ပေါ့ chemical အဲ့ဒါကိုကျွန်တော်တို့ကပိုးကာကွယ်ဆေးရည်အနေနဲ့တုတ်ပေးပြီးတော့ဒီတုံးဆွဲတဲ့သူလေးရက်ထဲကိုဖြန့်ပေးတယ်ကျွန်တော်တို့ဒီနှစ်ချောင်းထဲကရေပဲတိတိကန်ရေပဲတိတိနောက်နေတဲ့ရေကိုသူ့ကိုချက်ခံလိုက်တဲ့ဆိုရင်ကြည်လင်တဲ့ရေပဲကျွန်တော်တို့ဘယ်လောက်ထိကြည်လင်လဲဆိုရင်လာစစ်စေးတာ pH 7.5 လောက်ထိရေကြည်လင်မှုနှုန်းရှိတယ်ဒီရေစိုးရဖို့အတွက်ဖွဲမြင်းနီနဲ့တောင်မြေတွေလိုအပ်ပြီးအချိုးချရောစက်ကဆက်နဲ့ရိုက်ပြီးပြုလုပ်ရတာဖြစ်ပါတယ်ကျွန်တော်ကနည်းနည်းနဲ့ဈေးရဟိုကောင်ကြတော့အလုံး1000တော့လောက်တော့မှရတာနဲ့တကောင်အလုံး50လောက်ရတာဟွာတယ်ဟုတ်ဖို့တဖို့မှာတိုင်တိုင်6တိုင်လုံးနဲ့တိုင်9တိုင်ထည့်ပြီး18နာရီကြာပူချိန်တိုင်းကရိယာထားကလူအပ်တဲ့လောက်သာချိန်ပြီးမိဘူးပေးရပါတယ်အခုနောက်ပိုင်းအိုးလုံငန်းတွေမှာထင်းရှားပါတာကြောင့်တွက်ချိန်မကိုက်တာတွေလည်းရှိလာပါတယ်ထင်းသားကောင်းရင်ကောင်းတယ်လို့အကုန်နဲ့တယ်ထင်းသားနည်းနည်းညံ့လို့တရက်သားတို့ပါလို့ဆိုရင်တော့နည်းနည်းပူကုန်တော့အရင်ကတွန်တီအိုးဘူရက်ွက်မှာတရက်ွက်လုံးမီယိုးဖလာအိုးလုပ်ငန်းကိုလုပ်ကင်ကြပြီးအခုနောက်ပိုင်းလုံသားရှားပါတာရေကွက်မရှိတော့တာကြောင့်မီယိုးဖလာအိုးလုပ်တဲ့အိုးဆက်ယုံ18ယုံနဲ့ရေစိအိုးလုပ်ကင်တဲ့အိုးဆက်ယုံ4ယုံသာရှိတော့တယ်လို့သိရပါတယ်ခင်ဗျာ